ားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အခုချိန်မှလည်းကျမတို့အတူတကွနှုတ်ကပတ်တော်များအားဖြင့်ဝิญဉ်ခွန်အားယူကြရအောင်နော်။ကျမတို့ရှစ်ဆက်မသွားခင်ခဏလေးဥညွပြီးဆုတောင်းရအောင်။အထက်ကောင်းမွန်လိုက်ရှိတော်မူသောကျွန်တော်တို့ဖာကရိုရှင်ဂျေဆုရောကြောင့်ဤကဲ့သို့ကရိုရှင်နှုတ်ကပတ်တော်ကိုအတူတကွဆင်ခြင်ခွင့်ရမှာဖြစ်တဲ့အတွက်ကရိုရှင်ကိုဂျေဆုတင်ပါတယ်။အတူတကွကရိုရှင်နှုတ်ကပတ်တော်ကိုဆင်ခြင်တော်သူယောက်စတိုင်ပေါ်မှာဖတ်ဖြားရှင်အထက်မှာကောင်းကြီးမင်္ဂလာဖျားသွန်လောင်းချပေးတင်ရတော်မှာတန်ရှင်သောဝိညာဉ်တော်တကိုးဒီကျွန်တော်မယောက်စတိုင်နဲ့အတူပါရှိကောင်းကြီးပေးပါမိကြောင်းတပိုင်းသောခရစ်တော်၏နာမကိုသာလေအမိပြု၏ယူသည်လေးမျက်စွာဆုတောင်းဆက်ကဲအနံ့ပါရဖာ။အာမင်။ချစ်တော်မိတ်ဆွေပေါင်းတို့ဒီနေ့မှလည်းကျွန်တော်နှုတ်ကပတ်တော်တွေကအတူတကွဝิญဉ်ခွန်အားယူကြရအောင်နော်။ဓမ္မရာဇဝင်စတုထားဆောင်အခန်းကြီး23အငယ်30ကအကြောင်းအရာလေးကိုအခြေခံပြီးကျွန်တော်ဝิญဉ်ခွန်အားယူကြရအောင်။နှုတ်ကပတ်တော်ထဲမှာဖော်ပြထားတာကပြည်သူပြည်သားတို့သည်ယောရှိသားယောခတ်ကိုယူ၍ဗိတ်သိပ်ပြီးလေခမဲတော်အရာ၌နန်းတင်ကြ၏ရဲ့နော်မနေ့ကကျမတို့လေ့လာခဲ့သလိုပဲယောရှိမင်းကြီးအနိစ္စရောက်သွားတဲ့အခါမှာဆိုရင်ယူရာနိုင်ငံအတွက်အဆုံးသက်ခြင်းအမှတ်သားတစ်ခုဖြစ်ခဲ့တယ်။ပြည်သူပြည်သားတွေဟာဆိုရင်သူတို့ဘယင်ကြရှုံးသွားတဲ့အခါမှာဆိုရင်သူ့ရဲ့သားတော်ယောခတ်ကိုယူပြီးတော့ရှင်ပြန်အစ်ဖြစ်တင်မြောက်ခဲ့ပါတယ်။အဲ့ဒီမှာဆိုရင်ဘယင်သားတော်ယောခတ်ဟာဆိုရင်ခမဲတော်နဲ့လုံးဝအုပ်တုံခြာနာခဲ့တယ်။အဲ့ဒါကိုလို့ကျမတို့ဗမာတွေ့နိုင်လဲဆိုတော့ရာဇဝင်ဓမ္မရာဇဝင်စတုထဆောင်အခန်းကြီး23အငယ်30နှစ်မှာကျမတို့တွေ့နိုင်ပါတယ်။ဘိုးဘေးပြုသည်မအတိုင်းထာဝရဖျားရှိတော်၌ဒုစရိုက်ကိုပြူဤဟုလို့ဖော်ပြထားပါတယ်။သူဟာဆိုလို့ရှိရင်3လပဲနန်းထိုင်ခဲ့ရပါတယ်။ယူရာနိုင်ငံရဲ့ယခင်ရှင်ပြည်များတို့ရဲ့နန်းသက်နဲ့ကျမတို့ရှင်ကြည့်မယ်ဆိုရင်အင်မတန်မှတူတောင်းတဲ့နန်းသက်ဖြစ်ပါတယ်။ဖာယောပြည်နေခေါ်ဟာဆိုလို့ရှိရင်เนาะဒီယောခတ်ကိုနန်းချပြီးတော့တဲ့เนาะယူဒာပြည်မှာဆိုရင်ငွေအခွက်တစ်ထောင်နဲ့ရွှေအခွက်10ကိုအခွန်အဖြစ်တောင်းတယ်လို့လဲရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး36အငယ်3မှာကျမတို့တွေ့နိုင်ပါတယ်ဒီနေခေါ်မင်းဟာဆိုလို့ရှိရင်ယောခတ်အားတန်ကျိုးနဲ့ချီနှောင်ပြီးတော့တဲ့အဲဂရုပြည်ကိုခေါ်ဆောင်သွားတယ်သူဟာဆိုလို့ရှိရင်အဲ့ဒီတိုင်းပြည်မှာပဲတည်ဆုံခဲ့ရတယ်เนาะအဲ့ဒီအချိန်ကာလမှာဆိုရင်လူသူတို့အတွက်အလွန်မှအရေးကြီးတဲ့အလေးထားတစ်ခုဖြစ်တယ်။အဲ့ဒါတော့ဘာလဲဆိုတော့ရှင်ပြန်တူအတွက်အနှိမ့်စာရောက်သွားရဲဆိုရင်သူတို့ဘိုးဘေးနဲ့အတူတကြိုတာအတူတူเนาะတကြိုတယ်။ဒါပေမဲ့အဲ့ဒီဘယင်ဟာဆိုလို့ရှိရင်သူ့ရဲ့ဘိုးဘေးတွေကိုတကြိုတဲ့နေရာကိုတကြိုချင်းမခံခဲ့ရပါဘူး။ဒါကြောင့်ဖာရောဟာဆိုရင်ယောခတ်ရဲ့နောင်တော်ဖြစ်တဲ့အီလျက်ကိန်ကိုထပ်ပြီးတော့ရှင်ဘီရင်အစ်စ်ဖြစ်နန်းတင်ခဲ့တယ်တဲ့နော်ဒါကိုကျမတို့ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး36အငယ်လေးမှာကျမတို့တွေ့နိုင်ပါတယ်ဒီတုံ့ပန်းဘွားအဖြစ်သူဥတီပြီးတော့ကြဆင်းသွားတဲ့နော်ဒီနိုင်ငံရေးအခြေအနေကိုကျမတို့တွေ့မြင်နိုင်တယ်အဲ့ဒီအချိန်ကာလကစပြီးတော့ယူရပီဟာဆိုလို့ရှိရင်နောက်ဆုံးမင်းဆက်အထိအဂရုလူမျိုးတွေရဲ့နော်ရုပ်သေးရုပ်အဖြစ်အသက်ရှင်ခဲ့ရတယ်နော်ယောခဟာဆိုလို့ရှိရင်သစ္စာဆောင်တိမှုအရာမှာဆိုရင်ယောရှိရဲ့ပုံစံနမူနာအတိုင်းလိုက်လျှောက်ခြင်းမရှိခဲ့ဘူးလို့တမန်ကျမ်းစာတော်မြတ်မှာမှတ်တမ်းတင်ထားပါဗျ။ပြည်သူပြည်သားတွေမှာဆိုရင်အပြစ်တရားဟာဆိုလို့ရှိရင်အခုခေတ်ကင်ဆာယောဂါပြန့်နှံ့နေတယ်လို့ပဲပြန့်နှံ့ခဲ့ပါဗျ။သူတို့ကဖျားသခင်ဟာသူတို့တွေဆိုရင်ဖျားသခင်ကိုကြောခိုင်းသွားတယ်။နော်။ဒါကြောင့်မလို့ယေရမိအနာဂတ်ကျမ်းကိုဖတ်ရှုခြင်းအပြင်သူတို့ရဲ့ကောက်ကျစ်ဆင်းလဲခြင်းအတင်နဲ့တူနော်။ဘလောက်ထိသူတို့ဆိုရင်ဖះနဲ့ဝေးကွာသွားတဲ့အခါကျတော့စိုးညစ်တဲ့သူတွေဖြစ်လာလဲဆိုတာကိုကျမတို့ဒီယေရမိအနာဂတ်ကျမ်းကိုကျမတို့ဖတ်မယ်ဆိုလို့ရှိရင်တွေ့နိုင်ပါတယ်။ဒီနေ့ကျမတို့အခြေအနေမှာရောနော်သူတို့ခေတ်ကလိုမျိုးပဲဒီယောခတ်တို့ခေတ်ကလိုမျိုးပဲဖះသခင်နဲ့ဝေးကွာတဲ့အခြေအနေမျိုးမှာကျမတို့ရောက်နေသလားကျမတို့ကိုကျမတို့ပြန်လဲဆန်းစစ်ဖို့ရန်အတွက်ဖြစ်ပါတယ်အဲ့ဒီခက်ကလူတွေဟာဆိုလို့ရှိရင်တဲ့နော်ငွေကြီးဩဇာအာဏာကြော်ကြားမှုဖျော်ပြမှုအပျော်ပါးတွေကိုကြိုးပမ်းရှာဖွေတာဆိုလို့ရှိရင်အပြိုင်အဆိုင်ပဲလို့လေ့လာခဲ့ရပါတယ်ဒါကြောင့်အဲ့လိုအခြေအနေမျိုးကိုကျမတို့ဗမာလေ့လာနိုင်တယ်ဆိုတော့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်1ကနေ9မှာဆိုလို့ရှိရင်ကျမတို့တွေ့နိုင်ပါတယ်နှုတ်ကပတ်တော်ထဲမှာဘယ်လိုဖော်ပြထားလဲဆိုတော့နောင်ကာလသည်ခဲရင်သောကာလဖြစ်မည်ဟုတိမှတ်ကြလောအဘဲတို့နိဟုမူကားလူတို့သည်ကိုကိုကိုချစ်တော်သူငွေကိုတက်မဲ့တော်သူဝါကြွားတော်သူထောင်လွားစော်ကားတော်သူသူ့အသေးရေကိုရှုံချတော်သူမိဘစကားကိုနားမထောင်တော်သူကျေးဇူးမရှိတော်သူတန်ရှင်းခြင်းမရှိတော်သူပဂရိကျင်နာဆုံးမဲ့ခြင်းနှင့်ကင်းတော်သူရံညိုးဖွဲ့တော်သူချောစားတက်တော်သူကိုအိန္ဒြေကိုမချုပ်တီးနိုင်တော်သူတင်းထန်တော်သူ
သူတော်ကောင်းကိုမုံသောသူတစ္ဆာကိုဖျက်တတ်သောသူတတိပေးခြင်းကိုမခံသောသူမမာနနှင့်ရင်မူသောသူဖျားသခင်ကိုနှစ်သက်သည်ထက်ကာမဂုဏ်ခံစားခြင်းကိုတာ၍နှစ်သက်သောသူဖျားဝတ်၌မွေးလျော်ရောင်ဆောင်၍မွေးလျော်ခြင်းတကူကိုငင်းပယ်သောသူဖြစ်ကြလိမ့်မည်ထို့သူတို့ကိုရှောင်လောလို့နှုတ်ကပတ်တော်ထဲမှာဖော်ပြထားပါတယ်အဲ့ဒီခေတ်ကလူတွေရဲ့အခြေအနေကအဲ့ဒီအတိုင်းဖြစ်တယ်လို့ယနေ့ခေတ်ကျမတို့ရဲ့အသက်တာမှာကောအခုနှကကျမဖတ်ပြသွားသလိုပဲနှုတ်ကပတ်တော်ထဲမှာပြောပြထားသလိုကျမတို့ရဲ့အသက်တာမှာကဒီအရာတွေကြီးစိုးနေသလားခုနပြောပြသွားတဲ့အကြောင်းအရာတွေကျမတို့အသက်တာမှာကြီးစိုးနေမယ်ဆိုရင်နော်ကျမတို့ဟာဆိုရင်ဖျားနဲ့ဝေးကွာပြီးတော့ကျမတို့ရဲ့အသက်တာမှာဆိုရင်အဆုံးသတ်မလာတဲ့အခြေအနေမျိုးကိုကျမတို့ကြုံတွေ့နိုင်ကြုံတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ယူရနိုင်ငံရဲ့နောက်ဆုံးအချိန်ရဲ့အနှစ်20ကာလဟာဆိုရင်အခုကျမတို့ရဲ့အချိန်အခါနဲ့တူညီနေပါတယ်။ဒါကြောင့်ကျမတို့ရဲ့အသက်တာမှာကျမတို့မျက်စိဖွင့်နားဖွင့်ပြီးတော့ကျမတို့ဘလို့အနေထားနဲ့အသက်ရှင်နေတယ်လဲ။ကျမတို့အခုချိန်မှာဘယ်လမ်းကိုရွေးမလဲ။ဖျားရှင်ဘက်ကိုကျမတို့ဦးတည်မလား။ဒါမှမဟုတ်အခုနကပြောတဲ့လောကကြီးရဲ့အရာမှာပဲကျမတို့တတ်မှတ်မှုတွေနဲ့ကျမတို့ဆက်လက်အသက်ရှင်မလားဆိုတာကိုကျမတို့ကိုကျမတို့ဒီနေ့ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်။နားဆင်ခဲ့ကြတဲ့တော်တာရှင်အားလုံးပေါ်ဖဖျားရှင်ကောင်းကြီးပေးပါစီရှင်။